ဒီနေ့တော့ချောင်းဆိုးခြင်း cough အကြောင်းပြောပြခြင်းပါတယ်။ချောင်းဆိုးစေနိုင်တဲ့အကြောင်းရင်းတွေကတော့အစာအိမ်ချင်တဲ့အပေါ်ဆန်းတက်တာဓာတ်မတည့်တာယောဂပိုးဝင်တာနှာခေါင်းမချွဲများလေကြောင်းနဲ့သို့ဆင်းလာတာနှလုံးမကောင်းတာချို့သောသွေးပေါင်ကြစေများဖြစ်တဲ့အင်နာလာပရိကဲ့သို့သောဆေးများတောက်တာအဆုတ်ကင်ဆာနဲ့အချို့အစားများတဲ့ကလေးတွေမှာဖြစ်တတ်ပါတယ်။ချောင်းဆိုးတာ၄ဘက်ကြော်ကြာသည့်တိုင်အောင်မပြောက်ခြင်းမြည်သည့်အကြောင်းမှမရှိဘဲကိုယ်လေးချိန်ကြာခြင်းရင်ဘက်အောင်ခြင်းချောင်းဆိုးသွေးပါခြင်းတလေးအယောင်အစိမ်းရောင်အဝါရောင်တန်ကြီးရောင်များထွက်ခြင်းအသက်ရှူရာခက်ခဲခြင်းအလွန်အမင်းနေထိုင်မကောင်းခြင်းစတဲ့အချက်လက်တွေပါရှိမယ်ဆိုရင်တော့ဆေးကံပြသင့်ပါတယ်ချောင်းဆိုးတက်တာအောင်လို့အနားယူပါရေမြတ်မြတ်တောက်ပါရင်ရင်းငွေရှူနိုင်ပါတယ်ဆက်လက်တောက်သူများနဲ့ခက်ဝေးဝေးနေပါပြားရည်နဲ့တမယိုသည့်အရေးပူပူနွေးနွေးတွေကတော့ချွဲတရိတ်တွေကိုပျော်စေပါတယ်။တနည်းအောက်ကလေးတွေကိုတော့တိုက်လို့မရပါဘူး။မိမိအိမ်မှာပဲနေပါလူထူထပ်တဲ့နေရာတွေကိုရှောင်ကျဉ်ပါ။လေကြောင်းနာတွေရင်ဘတ်အောင်နေဆိုရင်တော့ပါရာစီတမောအာဘီပရိုဖန်ကဲ့သို့သောကြိုက်ခဲပျောက်ဆေးများချောင်းဆိုးပျောက်ဆေးများကိုတောင်းနိုင်ပါတယ်။လိုအပ်ရင်တော့ဆေးရုံစီကံပြသင်ပါတယ်ရှင်။